มิงลาบาคะเหมีย Recorder Team เมียนมามาเปลี่ยนในโจโจไล่ไปเลย TV โรมาก็รอ YouTube Branded Channel เนี่ยโก Manager ตัวหมออุ่นน่ะรอบเดียวเทรนนี้ก็ปิ๊ดๆไปต่อมาบาถ้าซุสะไล่จ่ายปัญหาวงซงเนาะบลูนี้เนี่ยไปพี่ๆ YouTube Studio เนี่ยก็อย่างอย่างตั้วบามั้ย YouTube Studio เนี่ยก็ยောက်ไปซะรู้ရှင်เนาะจนอะคุญาเล่เนี่ยปะทาได้ Setting โซราเล่ก็ตื้อหิงไหนไล่ไปဒီမှာဆိုလို့ရှိရင် channel ဆိုတော့ကိုထပ်နှိပ်ပါ channel ထဲရောက်ပြီဆိုလို့ရှိရင် advanced setting ကိုထပ်သွားပါမယ် advanced setting ထဲထပ်ရောက်ပြီဆိုလို့ရှိရင် alt လေးကိုနည်းနည်းဆွဲချကြည့်လိုက်ပါ other setting ဆိုတဲ့ခေါင်းစည်းမဲမဲလေးရဲ့အောက်မှာ manage view count ဆိုတာလေးကိုတွေ့ရင်နှိပ်လိုက်ပါဒီလိုဖြစ်သွားပြီဆို alt လေးနည်းနည်းထပ်ဆွဲကြည့်လိုက်ပါ channel manager ဆိုတဲ့ခေါင်းစည်းလေးကိုတွေ့ရင်အန်နာလေးမှာပဲရှင်းထားလိုက်ပါသူ့ရဲ့ဘေးနားမှာ add or remove manager ဆိုပြီးတော့အပြည့်အောင်စာတန်းလေးတွေ့ရင်အဲ့အပြည့်အောင်စာတန်းလေးကိုနှိပ်လိုက်ပါဒီလိုဖြစ်သွားပြီဆိုကျွန်တော်အခုပြထားတဲ့ many permission ဆိုတာကိုနှိပ်လိုက်ပါဒီနေရာမှာကကျွန်တော်တို့ channel ကိုဖွင့်ထားတဲ့ Google Meet ရဲ့ password ကိုထည့်ရတာပါ password ထည့်ပြီးပြီဆိုလို့ရှိရင်တော့ next ကိုနှိပ်လိုက်ပါဒီလိုနေရာပြန်ရောက်သွားပြီဆိုလို့ရှိရင် many permission ဆိုတာကိုထည့်နှိပ်ပါ screen မှာပြထားနေရာပြန်ရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်အခုများလေးနဲ့ပြထားတဲ့လူပုံစံ icon လေးကိုနှိပ်လိုက်ပါသူကလူဂျီမန်နိုအက်ချင်တဲ့သူရဲ့အီးမေးလ်ကိုထည့်ရပါတယ်လူဂျီမန်နိုအက်ချင်တဲ့သူဟုတ်မဟုတ်ကိုတရားစစ်ဆေးပါအီးမေးလ်ရိုက်ထည့်လိုက်ပြီဆိုလို့ရှိရင်တော့ဘေးနားမှာအီးမေးလ်ပိုင်ရှင်ရဲ့ profile ပေါ်လာပါတယ်တရားပြီဆိုလို့ရှိရင်လူဂျီမန်နိုပေးခြင်းတဲ့ role ကိုရှာပြီးနှိပ်လိုက်ပါသူ့မှာကတော့ owner manager communication manager ဆိုပြီးတော့၃မျိုးရှိပါတယ်လူဂျီမန်နိုပေးခြင်းတဲ့ role ကိုရွေးချယ်လိုက်ပါအကုန်လုံးပြီးစီးသွားပြီဆိုလို့ရှိရင်တော့ invite လိုက်ပါပြီးရင်တန်းကိုနှိပ်ပါလူဂျီမန်နိုအက်ချင်တဲ့သူဘက်က invite လုပ်တာကိုအဆက်လုပ်လိုက်ပြီဆိုလို့ရှိရင်တော့သူကဒီ channel မှာလူဂျီမန်နိုပေးလိုက်တဲ့ role တစ်ခုခုကိုရရှိသွားမှာဖြစ်ပါတယ်ဒီလိုဆိုဗီဒီယိုရည်မှန်းချက်လေးလည်းအောင်မြင်သွားပြီဖြစ်လို့ဗီဒီယိုကိုကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်အဆုံးထိကြည့်ပြီးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်သဘောကျနေတဲ့တည်းဆိုလို့ရှိရင် like and subscribe လေးလုပ်ပေးတော့ပါဦးနော်ထူးကျေးဇူးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်နော်